맛있어이거민라와민라와바로사와래백하쇠백하쇠러가니꿈아비안나와래지웨빙겨미백하쇠리러사와메떠자니냐봐백하쇠예백하쇠예에끼예러사메예제누이수라비소예너시디마가니웨라래홈메ကျောင်းခောက်ဆွဲတွေကိုထည့်လိုက်ပါတယ်ဒီကျောင်းခောက်ဆွဲတွေကိုတော့နိုးရဲအထိပြုတ်ပေးပါမယ်နော်အန်ဒါဘေးခောက်ဆွဲအနှစ်လောက်တာအဟာဒီပဲအနှစ်ထုတ်ရဲပြီးတော့ဒီငရုတ်တီကိုရီးယားငရုတ်တီအနှစ်ရဲပြီးတော့တခြားကရှလကာကြီးလေးနည်းရဲပြီးတော့အန်တခြားလေးနည်းနည်းရဲပြီးတော့ပင်းငပြားကြီးအကြီးကြီးနည်းနည်းထည့်ပြီးတော့ໝွေထားจ้าไม่ป่าวนี่ตะจ้าไม่ใช่หรอกแอนจิวอ่ะแท้ล่ะโหเลยปกติส่วนใหญ่เนาะตะจ้าแท้อ่ะนี่ตัวตะมาดิตัวละเอซี้ตัวตะมาข้าวซวยแจกไปส่วนข้าวซวยก็ยีซึไล่ไปได้สีแท้ไปได้จက်ตองผิวแท้ไปได้ไปข้าวซวยด้วยวะกุ๊ดตาก็อณีดอเลยลีทาไปได้วะกุ๊ดตาก็จက်ตองผิวเนี่ยย่อไปแล้วสีตัดไล่ไปได้ဒါကတော့မြို့ကောင်းမုံမှာတကယ်လို့ငါးမျိုးဆက်တရုတ်မဆလာရှိနေဆိုရင်လည်းသုံးလို့ရပါတယ်။အဲ့ဒီလေးဖြောထားပေးတဲ့ဘဲအနှစ်ရည်ကိုလောင်းပြီးတော့ရောထည့်လိုက်ပါမယ်။ဒီရေငွေပါမယ်။နည်းနည်းစုလာပြီဆိုရင်တော့ကြက်တော်အနီကိုထက်ချမ်းလေးပုံတစ်ပုံချမ်းပြီးတော့ထည့်ပါတယ်။ဘာဖြစ်မှဆိုမှထည့်ရလဲဆိုရင်ကြက်တော်ဘက်ကိုအရင်ကြီးမနှိုးစေချင်လို့ပါ။ဒါပြီးရင်တော့ခုနကပြုတ်ထားတဲ့ခောက်ဆွေထည့်ပါမယ်။မြန်ဆေယောရလေတူရောရလေမြန်ဆေယောမင်္ဂလာပါကိုရီးယားစကားတစ်လုံးမတက်ပါနဲ့ခုနချက်ထားတဲ့ဘဲခောက်ဆဲရေဘဲခောက်ဆဲရေဘဲခောက်ဆဲရေအတားကင်ရေဘဲခောက်ဆဲရေအတားကင်ရေစားပါမယ်ဘယ်ရမပဲနိုင်တော့မရှာဟောကိုချက်စားလာမသိนี่ไปตาว่าแกว้าวเปียกจริงๆแล้วก็อซาช่อซาบาโหว้าတော့มาเว้ยดูเดี๋ยวมาไม่ပြောจักบาเนี่ยเจ้ามาတော့มาပြောเสียซุด่านี้เว้ยสิอ่ะบ้ามาล่ะมาပြောตะตะลงหล่าเกบีบีเนาะซาจําเซ่งเนี่ยเสียยังมาเนาะเออซาจําเมาสเตอร์มันมีกิมชิดีเนี่ยกิมชิดีเนี่ยซาบูก่อนอืม
မင်းနာတွေလောမခံနိုင်ဘူး olive fiber ဆက်တယ်နည်းနည်းเย้진짜လီဟာမသားလေးတတိရလိုက်တာပါကလာကတ်မဟုတ်တာဟုတ်တယ်မင်းပါအမေမေ့ထပ်ပြရလူပဲလေမင်းမင်းပူမနော်ဆက်ပြီးတော့အေးပူပူကြီးစားမှာပေါ့တော့တော့မင်းမင်းဟိုဟာလေးမဟုတ်ဘူးပါအမေဟဲ့မြူတီမြူတီတဲ့ဘူးမြူတီပါလဲကင်ချီရောကင်ချီရောကင်ချီထဲမယ်啊你跳不明白我可以把它进去了吗啊不不会哈哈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 哈没呀你妈咪你妈咪你妈咪那对于 Origin 的地下 Olive Wyoming 嗯马上太帅了吧你看看没有太冰。哦，冰淇淋。那你啦，那你啦，你啦。好吧。你这个哪张呢？不然。就光你那娃娃。啊。哈哈哈哈哈。TV， 你的冰淇淋。你准备去了，你准备去了。你准备，刚下，那都是龙卷的。十来月爷，我大爷，天气也加木爷。啊！冷了。嗯，难受。嗯，姑爷他得没买头？姑爷他得没买？得没吧？得没买。啊，姑爷妈妈会教你啊，喂，马西达、亲家路，等下听都不留话嘞，姑爷。亲姑，亲姑，喂，亲姑，马伊琍。那是啥呢？我还没亲姑，亲姑啥的呢？哦，哎，叫 blue 哥来，你妈的！
တငယ်ပြန့်ဖြစ်တယ်ရင်ကူဆိုင်ငယ်ရောအမကူရဲ့ဆိုင်ငယ်ရောတမီးလည်းမတင်ပြီးလိုက်ရပါလားမဟုတ်ဘူးကြာဥပစာငယ်ရောအားကပဲဥပစာငယ်ရောတင်ကြမလို့တော့ဘာဖြစ်ရအမငါအမတည်းအမအမတည်းအမတော့အရင်နေ့တကားများလို့အထည်ပြန်ပို့ထားတယ်ကိုရီးယားရေးစားခင်ပြီဆိုပြောရလေအမ်ဂျိုင်းမာကက်စနီတာဟမ်ဂျိုင်းမာကက်စနီတာဒီကဂျိုင်းဂျာဂျိုင်းမာကက်စနီတာဟမ်ဂျာဂျာဂျာမာကက်စနီတာဂျိုင်းမာကက်စနီတာမကာမကာဂျာမာကက်စနီတာဂျာဂျာမာကက်စနီတာအိုကေပြောချင်တယ်လို့ပြောအဲ့လေအဲ့လိုပဲဆာမကစနီတာ刚刚三万枚。不要。ဆာမကစနီတာ三个你就给我加。古月现在就不老随便吧嘞。古月现在，刚刚呀，这个特别危险。哎，特别是吧。之前我不嘞，20万枚要哎，乖，然后哦，你也读书。20万枚，我都来比呀。我 flipping 的话，这个这个的没有啥大爷，也没有。Baby, I'm sorry, no, it's so don't lonely. 啥能？没话语。哎，我讲俺是，俺我讲俺是假不啦？哎，那那那假的，你耶？你叫？你叫了完了？你不勒完了？哎呀，一叫。啊你啊啊我也杀你啊不乐意啊你啊嗯嗯嗯蒙着那个给啊啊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 사랑하는내가본적가까봐니곁에있어도 baby I'm so lonely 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 아이별뭐이별뭐나나이별을잤어我爱人被他骂，哎呀，你现在是干嘛被他骂巴雷博斯那尼啊？一票咋的？一票的过了，一票。哎呦！你又错了。啊，咱们不点玩意的，别不捞哟，对吧？别不？不捞哟，不捞哟。别不捞。古里亚，古里亚也不会，俺搞，俺现在古里亚都捞钱的，俺搞，古里亚这个古里亚要来的，古里亚嘛都捞过来吧，好噻，要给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 ，要给几番吧啦，要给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 哟，要给哟，要给哟，没呀，你到位好吗？discount discount 哎呀过夜等下你玩二三的拍打的 discount 谁问 discount 不如打完嘛来着嘎嘎就 sell 了对不对 discount 嘛嘎嘎就 sell discount 我没事的谁 shop 一晚我 discount 了我连月底也不知道谁要的你要谁的我 discount discount 过夜刚才记者怎么的我爸 discount 我爸 discount我看我看到吗？没没啥，没没毛病，没啥的，没啥的，老是不带你呀。大兵，哪名大兵？啥人咯？他在那边啥人咯？你先把电话给我嘛。没看到么啥人咯吧？我家里个地方崩塌了吧？哎，崩嘛，所以，俺俩没啥家崩，多少啥嘞？ตะเมียมจ้าแม่แม่ดันเปียววุ้ยชายเนี่ยแม่ไล่เปียววุ้ยชายจ้าอะแล้วโจจนาก็อากินนี่ซ่าล่ะนับไปแล้ววัดตาตกถัดตาอีอายซ่าล่ะปะเนาะถ้าจำไม่ได้ไม่ยืนหยุดป่าวอะคือซ่าเปียเลยสวยไล่ไม่จะมาซ่าจ้าตะคามาตะคามาโหอะไรเหมือนซ่าได้บล็อกสลีไม่เลิกผิดเลยสุบิแล้วเลิกจ๋าปะเนาะตะเกเรนก็โหตะไหนซ้อญาซ้อสกิปเลิกจ๋าอ่ะมาเลยนี่คุณเอาไปหมดเนาะกูแอนนี่เลยเว้ยชาเนี่ย
ဝိချကောင်းပါတယ်အာကစားလို့အာကစားပိုလို့တင်ပါတယ်အဲ green dd လိုမျိုးဆလတ်ရွက်လိုမျိုးပေါ့နော်အရွက်တွေတီးနံတွေမများစားတင်တယ်ညဆိုရင်အရွက်တွေတီးနံတွေများစားတင်တယ်အဲ့တော့စားမယ့် vlogs လေအဲ့လိုမျိုးဘလို healthy food တွေစားကြမလဲဆိုရယ် vlogs တွေရိုက်ပါမယ်ဒါကတော့တလားနေမှာတစ်ခါပေါ့နော်ချီလောက်တာတော့တကားနေမှာတစ်ခါဒီလိုမျိုး heavy meal တွေတော့စားမယ်ဒါပဲပဲကြံတဲ့ရက်တွေကတော့ healthy meal ပဲစားတယ်ညဆိုရင်ဒီလိုဆို salad ပဲအရွက် salad စားတယ်တခါတလေတော့လည်းကိုယ့်ကို treat လုပ်တင်ပါတယ်အပြင်မှာတော့သွားစားလို့အတွက်အခုအပြင်လဲထွက်လို့မရတဲ့ခါကျတော့ဒီမှာပဲအိမ်မှာပဲစားဖြစ်တယ်ပါနော်စင်ညာကြီးတင်ပါတယ်ကမ္ဆာမီတာကမ္ဆာမီတာဒီ vlog series ကိုသဘောကျပြီးကြိုက်ခက်တတ်တယ်ဆိုရင်တော့ like and subscribe